ဒီတချင်းလေးကတချင်းတလေးပါရှင်အမထွက်ရသေးတဲ့ album လေးကတချင်းတလေးတစ်ပုဒ်ဖြစ်တဲ့အကြောင်းပြန်ပေးပါဆိုတော့တချင်းလေးနဲ့ဖြောရပေးရှင်ပါတယ်ရှင်နားဆင်ပေးပါyou
ကျေးဇူးပါဗျာ။